မင်္ဂလာပါလာဝန် game channel ပြန်လည်ကြိုဆိုလိုက်ပါတယ်လာဝန်ဒီနေ့မှာအကားကြတော့လာဝန်အရင်တုန်းကလည်းဗီဒီယိုတွေတင်ပြီးအခုနောက်ပိုင်းကျောင်းအနေနဲ့စံမွေးရည်နဲ့များနေလို့ပါအခုကလာဝန်တို့ကကျောင်းပိတ်ရက်ရောက်လာပါပြီလာဝန်က international school မှာတက်တာဆိုတော့ကျောင်းပိတ်ရကစောပါတယ်လာဝန်တို့ဆိုရင်3ရက်နေတည်းဖြေရတာဆိုတော့3ရက်စောဖြေပြီးစောပိတ်ရတာပေါ့နော်အမှန်တော့ကျောင်းကဖွင့်နေဒါပေမဲ့လာဝန်တို့ကဘယ်သူမှမတက်ကြတော့ဘူးဆိုတော့လာဝန်မတော်တော့ဘဲနဲ့ဒီရက်ပိုင်းနေဗီဒီယိုလေးတင်ပေးမှဖြစ်ပါတယ်ရှင့်ဆိုတော့လာဝန်ဒီနေ့စောပြသွားမယ့်ဗီဒီယိုလေးကတော့ That's Not My Blocky Neighbors ဆိုတဲ့ game ဖြစ်ပါတယ်အဲ့ game လေးကိုတော်တော်များများလေးသိကြမှာပေါ့နော်တော်တော်များများလေး stream နဲ့လူတွေစော့တယ်ပေါ့နော်ဒါပေမဲ့လာဝန်ကအဲ့လို PC နဲ့လည်းမစော့တတ်သလိုမရှိဘူးပေါ့နော်အဲ့ဒါကြောင့်မို့လို့လာဝန်ဒီတိုင်းလေးပဲ tablet ကနေပဲစော့ပြပါမယ်ရှင့်ဆိုတော့ join လိုက်ပါမယ်ဒီ game လေးကိုလာဝန်စော့ကျင်နေကြပြီပေါ့နော်ဒါပေမဲ့ तू PC ကနေပဲစော့လို့ရတယ်လို့ဒါပြောရကြလို့ဒါပေမဲ့အခုကျမှအဲ့လိုမျိုး game လေးပေါ့စစော့ပါပဲဟိုအရင် exciting ဖြစ်နေတာလေဆက်စော့ပါမယ်သူက expression တွေပြရပေါ့နော်ဟုတ်တယ်မဲ့သူများရေးဆိုတာကြည့်ဘူးရဲဆိုတော့လေဒါမှနားလေပေါ့နော်ဘယ်လိုဆော့ရလဲဆိုတာတော့checklist ကတော့နည်းနည်းပဲကြံတော့တာအခုနကလာဝင်ဆော့ရရဲဒီလားအဲ့ဒါကြောင့်မလို့ပါရှင့်ဆိုတော့ဒီနေ့ checklist ကကြာ4ယောက်ပဲရှိရပါတော့ဆိုတော့ဒီအဲ့4ယောက်ကိုအပြီးတက်ပါမယ်ဆိုတော့ပထမတစ်ယောက်မှာရင် checklist ထဲမှာမပါပါဘူးဒါပေမဲ့လာဝန်တို့သူ့ ID ကိုစစ်ကြည့်မယ်ပေါ့နော်လာဝန်သူ့နာမည်တော့မဖတ်ပြတော့ဘူးဘာလို့လဲဆိုတော့လာဝန်ဖတ်ပြတဲ့အချိန်ကျရင်လေလာဝန်ကလုံးဝ pronunciation မှာအမြဲတမ်းအဲ့လိုမျိုး like အဲ့လိုကဒုက္ခရှိရပေါ့နော်အဲ့ဒါကြောင့်မလို့ problem လေးရှိလို့ဒီတိုင်းလေးပဲပြလိုက်မယ်ပေါ့နော်သူ name ကကြတော့အဲ့လိုဆိုတော့ तू ကဗမာနေရလဲဆိုတော့ first floor ရဲ့တက်မှာပဲအမှာပေါ့နော် Louis Skinny အဲ့နဲ့ပဲမှတ်လိုက်တော့မယ်နော် LS ပေါ့ဟုတ်တယ်ပြီးလို့ရှိရင် तू ကကြတော့ my resident of the building I went out to visit my mother သူရဲ့ job ကဘာလဲဆိုတော့ခဏနေသူရဲ့ဖုန်းနံပါတ်ဆက်လိုက်မယ်နော်ခဏနေရတာဆိုတော့8945699365တက်8945699365တက်မှန်တယ်နော် appearance လည်းမှန်တယ် ID လည်းပါတယ်တော်တော်များများတော့မှန်တယ်အဲ့ဆိုသူ့ရဲ့ appearance မှာဘာလေးမှနေလဲဆိုတော့ကြည့်မယ်ပေါ့နော်ဆိုတော့သူက big lip ရှိရဟုတ်တယ် more on the left cheek big lip ဆိုတာ neck အကြီးဆိုရင်နှာခမ်းရှိရတဲ့ more on the left cheek ဆိုတာကြတော့မှဲ့ပေါ့နော်ဘယ်ဘက်ကနှာခမ်းနားလေးမှာတဲ့မှဲ့လေးပါတယ်တဲ့ပြီးတော့သပင်တိုးတယ်ဟုတ်တယ်သူ appearance လည်းအမှန်တယ်ဒါပေမဲ့ဘာမှားနေရလဲဆိုလို့ရှိရင်ကြတော့ तू ကဒီ checklist ထဲမှာမပါဘူးကျန်တာလေးတွေကတော့မှန်တယ်ပေါ့နော်ဆိုတော့သူ့ကို question လေးမေးကြည့်မယ်ပေါ့နော် I have to lead you to an emergency တဲ့ဆိုတော့သူ့ကိုလုပ်ပေးလိုက်ရမလားဆိုတာတော့မသိသေးပါဘူးဒါပေမဲ့तू က appearance လည်းအကုန်မှန်နေရဆိုတော့ထည့်ပေးလိုက်ပါမယ် okay ကဲဘုံတို့ထည့်ပေးလိုက်ပြီပေါ့နော်ကဲတော့ဘုံတို့နောက်တစ်ယောက်ထပ်ခေါ်မယ်နောက်တစ်ယောက်ကို checklist ထဲမှာရင်ပါလားဒီတစ်ယောက်လည်း checklist ထဲမှာမပါပြန်ဘူးဒါပေမဲ့ကြည့်လိုက်မယ်ပေါ့နော် Mia Stone နဲ့ Mia Stone ဆိုတဲ့နာမည်ကြားဘူးသလိုပဲထားလိုက်ပါတော့ Mia Stone third year 1မှာ third year 1သူ့ရဲ့ ID number က789564အဲ့ဒါလေးကိုပဲမှတ်ထားလိုက်မယ်ပေါ့နော်ဘုံတို့လောက်ကြီးမမှတ်နိုင်789564 ID number လည်းမှန်တယ် तू က I'm a resident of the building my apartment is 01 on the 3rd floor ဟုတ်လားသူ appearance မှာဟိုမှာနေပါလေ तू ကဟိုမှာနေရမှာမဟုတ်တာဝေးဒီပါthird floor ရဲ့01ဟုတ်တယ်မှန်တယ် sorry ဟိုမှာနေဟုတ်တယ် third floor ရဲ့01မှာပေါ့နော်ဆိုတော့သူကကြတော့သူ့ရဲ့ဟာလေးကို appearance လေးကိုတစ်ချက်စစ်ကြည့်မယ်နော် long hair ရှိရ appearance မှာမားနေပြီဘာလို့လဲဆိုတော့သူ့စပင်တော်တော်တိုးတယ်ပေါ့နော် small round nose အဲ့ဒါတော့မှန်တယ် she has freckles ဟုတ်တယ်အဲ့ဒါတော့မှန်တယ်ဒါပေမဲ့သူ့ရဲ့
ID ကတော့ပါတယ် appearance မှာမှားနေတယ် enter request ကတော့မှန်တယ်ပေါ့နော် but is it on today's list မဟုတ်ဘူး so what's wrong with my appearance so take မှားနေပေါ့နော်တွေ့ရတိုင်းတော့မှတ်မိတော့ဘာလို့မှားနေလဲဆို wait ပေးဝင်လိုက်လာဝကြောက်တယ်ဘာလို့လဲဆိုလာဝရှုံးသွားမှာဆိုလို့ပေးဝင်လိုက်ပါမယ်အရင်ကြီးကွက်ပြနေမှာမဟုတ်တာနော်ပေးဝင်လိုက်မယ်မှန်လားအေးမနေရေ so အားရပါတယ်ဒါ ID မလား but ID ဟွာလေးမပါဘူးဆိုတော့လေ Steven Red Boys checklist မှာပါတယ်နော်ခဏလေးလာဦးတော့မှတ်ထားလိုက်နေသူက checklist မှာတော့ပါတယ်နောက်တစ်ခုက Steven Red Boys နာမည်လဲမှန်တယ်ဖုန်းနံပါတ်ကိုစစ်ကြည့်မယ်နော်56584545955985တဲ့ဟာနော်မလဲသူ့ရဲ့ဟိုအောင်တက်ကြည့်အောင်မယ်ဘယ်နှလွှာမှနေရလဲမသိဘူးနော်အဲ့ဒါတွေမရှိလို့ရှင်လေသူ့အလွှာကိုလိုက်ရှာတာတော်တော်ခက်တယ်ဘာလို့လဲဆိုတော့သူ့ရဲ့ဟိုစာရွက်လေးပါမှာပေါ့နော်နည်းနည်းလေးလွယ်อ่ะအဲ့ဒါမှသူ floor ကိုထည့်တာဟာလေနော်ဘယ်တော့မှတော့ကောင်းပါ classify ဟုတ်တယ်သူကည appearance ကိုပြီးမှ check လိုက်မယ်เนาะညီမတို့ဒီထဲကဟာကိုပဲကြည့်လိုက်မယ်သူဘာလို့လုပ်တာလဲဆိုဘာလို့လုပ်တာလဲလည်းမရေးတော့ဟေးညီမစိတ်ညစ်တယ်တကယ်တော့မမထားမိဘူးဘာမှနေရလဲဆိုတော့third floor ထန်တယ် third floor ရဲ့နောက်ဆုံးလားမသိအောင် pilot လုပ်တယ်ထားလိုက်ပါတော့ appearance က big nose တဲ့ big nose ထင်တာပဲ but it's not that big nose မဟုတ်ဘူးเนาะရိုး normal လေးပဲ glasses ဟုတ်တယ်မျက်မှန်ဝတ်တယ်လို့ပြောချင်တာပေါ့เนาะမျက်မှန်ဝတ်တယ်တဲ့စပင်တူတယ်တဲ့သူစပင်ကထားလိုက်ပါတော့စပင်တူတယ် okay မူအဲ့ဆိုရင်ညီမတို့ကြည့်လိုက်မယ်ပေါ့နော် so list မှာပါတယ် enter request ကကြတော့မပါဘူးเนาะဟုတ်တယ်เนาะ enter request မပါဘူး enter request မပါဘူး appearance ကတော့နည်းနည်းမှန်ပါတယ်မဟုတ်မှားနေเนาะ appearance ဟုတ်တယ် appearance ကနည်းနည်းမှားနေဆိုတော့ ID တော့ပါတယ်ဆိုတော့ ID ပါတယ်ညို what's wrong with my appearance တဲ့ဘာလို့ငါ appearance ကဘာမှနေလို့လဲတဲ့တခြားကြည့်ပါတဲ့ photo နဲ့ paper နဲ့တခြားကြည့်ပါအောင်တဲ့ I'm sorry yes I forgot to show the enter request တဲ့သူ enter request ပြဖို့မေ့သွားတာတဲ့ဆိုတော့သူ name ကဟုတ်တယ်ညီမသူက pilot okay ဆိုတော့သူကဟိုလဲမှာဆိုတော့ဒီကိုကြောင်းလိုက်မယ်ပေါ့နော်ဟောနေပါရပါပြီအဲ့ဆိုသူပေးဝင်လိုက်မယ်ပေါ့နော်ညီမထင်တော့သူက skin worker တော့မဟုတ်တော့ဘူးထင်တာပဲမသိဘူး ceiling service တဲ့တကယ်မဖတ်တတ်ဘူးလို့အဲ့လိုနာမည်တွေကလည်းဘာတွေမှန်းလည်းမသိဘူးတော့မ4อ่ะနှစ်ယောက်တော့ရှိရယ်ညီမမှတ်မိရဒီဘက်ကတယောက်မောတယ် appearance ကိုစစ်လိုက်မယ်ပေါ့နော် more on the right cheek ဟိုဘက်ကတယောက်က more on the left cheek ဒီဘက်ကတယောက်က more on the right cheek small pointed nose okay she has the twin okay မှန်တယ်ပေါ့နော်ဆိုတော့ညီမတို့တစ်ချက်ကြည့်လိုက်မယ် ID number လေးစစ်ကြည့်လိုက်မယ်ပေါ့နော် ID number က785ဟုတ်တယ်ညီမခုနမှတ်ခဲ့တယ်သူက model လောက်တာလားဆိုတော့ yes my resident of the building I came for my job as a model တဲ့ okay အဲ့ဆိုညီမ appearance လည်းမှန်တယ်ဆိုတော့ပေးဝင်လိုက်ပါမယ်နော်ကြောက်တော့ကြောက်နေရပါလို့လဲဆိုညီမမှားပါဆိုလို့နာမည်မဖတ်ပြတော့ဘာလဲဆိုနာမည်ဘာမှလည်းမသိလို့ဘာလဲဖတ်တာဒီ4ဒီမှာ housewife တဲ့ဟာလားနေ housewife လားwait ဟုတ်ဘူးလေဘာဘော तू shopping လုပ်လာရဲဆို तू housewife ဖြစ်မှာပေါ့နော် wait သူ့နာမည်ကအဲ့လိုဟုတ်လားဟုတ်တယ် sorry ညီမအောင်တော့မကောင်း the reason က I resident of the building I came from doing shopping okay မသိရဘူးလို့5685554 5685554 okay
big nose straight hair wear a habit okay appearance လည်းမှန်တယ်အကုန်မှန်တယ် ID လည်းမှန်တယ် very good လည်းပါတယ် today list မှာလည်းပါတယ် yes ညီမကြောက်တယ်ဘာလို့ဆိုတော့ can you open the door for me ဆိုတော့ तू ကဝင်လာတော့မှာကျမမှားသွားရဆိုလို့ရှိရင်ကျမရှုံးသွားမှာလားဟောဒီကနိုင်မယ်နော်မှန်တယ် oh my god မှန်တယ်ဒီမှာ Gloria လား Gloria Sandwich I don't know မသိဘူး Gloria Sandwich အမလည်းလိုပဲပြတာဆိုထားလိုက်ပါတော့အမ6985223အဲ့ဒါကိုမှတ်ကြည့်လိုက်မယ်နော်6985223တဲ့နော်6985223နေရောငါဘာတွေလုပ်နေရတော့ဟာနေတယ်floor 2 are 1နဲ့6985223 more on the right cheek short more on the right cheek ဆိုတော့သူ့ရဲ့ညာဘက်like ပါမှာသူ့ရဲ့ညာဘက်ပါမှာမှိတ်ပါတယ်တဲ့စပင်တိုးတယ်ပေါ့နော်ဒါပေမဲ့သူ့စပင်ဖြောင်းလိုက်တော့တော်တော်ရှည်သွားမှာဒါပေမဲ့ထားလိုက်ပါတော့အဲ့ဒါလေးလည်းမဆိုင်ဘူးပေါ့နော် hair style လုံးဖွင့်နေရမို့ဆိုတော့ဟုတ်တယ်စပင်တိုးတယ်ဟုတ်တယ် round တော်တော် round တယ်ပေါ့နော်သူ nose နှာခေါင်းဝိုင်းတယ်လို့ပြောပါပေါ့နော်တော်တော်ဝိုင်းပါတယ်သူနှာခေါင်းကတော့ band girl really girl နားလေ banker တဲ့ I'm confirm job as a banker အဲ့ဆိုသူ့ကိုစစ်ကြည့်လိုက်မယ် okay ဟဲ့ဟုတ်တယ်အကုန်မှန်နေတယ်ဆိုတော့အနေနဲ့အကုန်မှန်တယ်နော် okay yes I can open သူကတကားလေးဖွင့်ပေးပါတဲ့တကားဖွင့်ပေးရလို့တင်နေ yay ညောဒီမှာကြီးကျမတို့လောက်ထားရတာတွေပေါ့နော်ဆိုတော့ okay click to continue ကျမတို့ဆက်ဆော့မယ်နော်ရှင်တို့ဆက်ဆော့ကျင်တာမလားကျမသိပြီးသားရှင်တို့ကျမဆော့ကြည့်ကျင်တာမလား okay I know သူကဒီမှာဘာလို့ရမှာလဲဆိုတာပြောပြတာတာကျမအကုန်သားလေတယ်လို့ဟုတ်ကဲ့ပါကျမအခုနာပဲဆော့တာလေရှင် checklist ထဲမှာမပါဘူးကို checklist ထဲမှာမပါပဲဘာလုပ်လာလဲ F cappuccino နာမည်ရလေထူးဆန်းတယ်နော်မလှည့်ပြီးဆော်လိုက်တော့ညီမခေါင်းကပ်လာဆိုနေသူက F0304 လို့ဒီတည်း F cappuccino F capone လားဒီနော် ID number 12054 12054 okay ကျမကြောက်နေရကြတော့ lawyer သူကဟွာပါတယ်ဒါပေမဲ့ reason ကကြတော့မှန်နေရပေါ့နော်ဒါပေမဲ့သူ့အလုပ်ကဟုတ်လားမဟုတ်လားကျမမသိဘူးနော်ဟုတ်တယ်ထင်တာပဲနော်ပေးဝင်လာရမလားသူကဟိုအမှမပါတာပဲတခုရှိတာ ID လဲပါတယ်ဗျာ PRS လဲမှန်နေရပဲအေးငါ PRS မကြည့်ရဘူးဟောင်းမှန်နေရပဲဟိုတဲ့သွားလုံးနေကလာ big nose မဟုတ်တာ user monocare အဲ့ဒါလေးမဟုတ်ဘူးဆို okay head to with တယ်ပေါ့နော်ပေးဝင်လိုက်ပါမယ်ဟုတ်တယ်နော်ပေးဝင်လိုက်မယ်မမေးတော့သူဘယ်လိုဆိုမင်းနေရှုပ်တယ်နော်ပြန်ပိတ်လိုက်တော့တကားကိုဖွင့်ပြီးတော့ကျွန်မချက်ချင်းပြန်ပိတ်တယ် skin work အဲ့ချက်ကိုတွေ့ဘူးတယ်ဒါပေမဲ့ဒီထဲမှာအမားတို့ရဲ့ checklist ထဲမှာပါမှလာကြပါလို့ကျွန်မ checklist ထဲမှာပါပဲစစ်ပေးနေရကိစ္စဟမ်ဟုတ်ရဲ့
နာမည်ကဖတ်ပြတော့ပါဘူးနော်ညီမမဖတ်တယ်လို့ခဲထားလိုက်ပါတော့ ID number က1321329 3279ကညီမအထက်စစ်အစလေးဒီမဲ့ဖတ်လိုက်တာ student နဲ့ဟလားဟုတ်တယ် student မင်းနဲ့အမေရမဆက်2ပုံနေတယ်နင်ပုံနေတယ်လို့လားလှည့်ကြည့်ငါလှည့်နေလှည့်ကြည့်အနောက်ကိုဟဲလှည့်လည်းမလဲ small no ဆိုတော့တေးရပြစိတ်တောင်သူ့နှာခေါင်းထက်ပြစိတ်တောင်ပူကြီးလားမသိဘူး tired eye တဲ့အေးတော်ထားရနေရတယ်အခုလေစာမွေးနေပြီဆိုလေចောင်းသူလေးစာရေးချက်နေရလားမသိဘူးသနာပါတယ်ပေးဝင်လိုက်မယ်နော်ဒါပေမဲ့ခဏလေးတော့ညီမလေးကို checklist လုပ်ပေးရမယ် data request လည်းပါတယ် BRS လည်းမှတ် BRS လည်းမှတ်နေအဲ့ဒီလည်းပါတယ်ဘာလို့ today list မှာမပါရလဲဆိုတော့နင်တို့က emergency ပဲအများကြီးရှိနေဘာ emergency လဲငါဒီလုံးလိုက်ဦးမယ်ဟုတ်တယ်လားဟုတ်တယ် skill work မဟုတ်ဘူးတော်လိုက်တာတယောက်မှ skill work မဟုတ်ရင်မပြောတော့ဘူးနော်စာပြမီနောက်တက်ငါမေးလိုက်မယ်သူ I know on today list I'm calling I am ဘာလို့လဲဆိုတော့သူကတခုခုပဲခေါ်ပြီဟုတ်တယ်လာလို့ပါပြန်လာလို့ပါ Oh my today list ထဲမှာမပါဘူးလေ non magic ဘယ်သူမပါတော့မင်္ဂလာပါ ID ဘာလို့မပါလဲမ ID မပါဘူးအော်မ ID မပါဘူးဘာလို့မပါပေး ID မပြဘဲနဲ့ငါဘယ်လိုဆက်ရမှာနီကာဆဲမူရောနာချာမီကယ် I don't know တီဝါ04သွားလိုက်တော့ chef လုပ်တယ်တဲ့ chef နဲ့လည်းမတူ chef ထားလိုက်ပါတော့နော်ကျမအသားလေးရှောက်လုပ်နေရည်လည်းမရပဲနဲ့78965 right blue eye ဟလားဟဲ့အဲ့ဒါအစိမ်းရောင်ကြီးမဟုတ်ဘူးလားခရမ်းရောင်ကြီးမဟုတ်ဘူးလားမဟုတ်ဘူးအစိမ်းရောင်အ BRS မှာနေ Good for you but not happy in hell playlist my ID မဟုတ်ဘူးနင်ဖိုတိုနဲ့နေနေတော့တူတော့တူနေပါတောက်ဆရာကြီးရဲ့သူရုပ်ကြီးငါကြောက်တယ်သူကြည်ရင်ကြောက်ရင်ပဲခေကျမတို့ဒီမှာနော်ကျမဘာသာမပြန်ပေးရတောင်းပန်ပါတယ်ရှင်ဒီမှာသူများတွေကစာလေးလုပ်နေကြတယ်ဟဲ Can I please get 200 Robux for my dream avatar ဟဲသူတယောက်တည်းပြောပြီးတော့သူတယောက်တည်းလုပ်နေကြတာစိတ်လိုက်တာကျမသူ့ကိုဆိုတော့ခဏနေဒီမှာပြန်လုပ်ပေးရမယ် ID ပေးလိုက်တဲ့ဟာကိုနော်ဒီမှာကုန်းမနေပါလေကျမ show me ငါသိတယ်မ show ဟာဘယ် list ထဲမှာပါပထမနာမည်ကိုမပြော last name ကဘာလို့ peach man ဖြစ်နေရလဲလို့မမှန်းသိလူသားလား oh my god ငါစိတ်ညစ်လိုက်တာဟုတ်တယ်114စာ ID ပေးပါအကိုရဲ့ကျမစိတ်ညစ်တယ်လို့ ID လိုအပ်တယ်လေနင်တို့က forget နေရပဲအားနေဘယ်တော့မှမ forget ပဲနေဘာလဲမသိဘူးအကုန်လား I forget my ID နဲ့ for ပဲခံနိုင်တော့
တိတ်ဆိတ်ရှည်ရမဟုတ်ကျမအပြင်မှာဒီလိုလုပ်ရရင်ကျမတို့ဒီရဲ့ကနေပြီးတကားတဲ့လမ်းပြီးလွယ်နေပြီးဆွဲညစ်လိုက်မှာ FBI on ခေါ်နေတော့မှာမဟုတ်ဟုတ်ဘယ်တဲ့ဒီရော FBI အော်ငါသူ့ flow ဒီကနေကြည့်လို့ရတဲ့ဟာကို shoemaker ခေထားလိုက်ပါ long neck မှာဖုတ်တယ်သူ့ neck ကတိုလုံးလို့စိတ်နာဝင်နေတယ်မှာ without eyebrow တဲ့ big nose မှာ long neck ဆိုတာ level ရှိရတယ်အမစဉ်းစားကြည့် level ကပါတော့မပါလာဘူး without eyebrow တဲ့မှာမျက်ခုံးမွေးမပါဘူးလို့ပြောချင်တာမျက်ခုံးမွေးလည်းမပါဘူးဟုတ်တယ်အဲ့ဒါမှန်တယ်နော် big nose တဲ့ဟုတ်တယ်နှာခေါင်းကကြီးပဲစင်တော့သူ့နှာခေါင်းထက်သေးဦး have a goodie ဘာလဲ goodie ငါနားမလဲဘူးလို့ sorry ပါ goodie ဆိုအောက်ကဟောက်ပြတယ်မသိဘူး goodie shoemaker okay ပေးဝင်လိုက်မယ် ID ပါတယ် PRS လဲဟုတ်တယ်နော်အဲ့ဒါ request လေးပါတယ်ပါတယ်ဟာသူက I don't know matched မမနေရမလား 7785 okay မှန်တယ်ဘောနော်သူလည်းမှန်တယ်อ่ะဆို ID လဲပါတယ် PRS မျိုး PRS တော့ကြည့်ကြည့်အောင် big eyebrows pointed mustache square head big eyebrows ဆိုတာကြတော့မျက်ခုံးမွေးကြည့်ရပါတော့pointed mustache ဆိုတာအဲ့သူ့မှာပြထားတဲ့နှာခမ်းမွေးပဲပြီးလို့ရှိရင် wear hat ကကြတော့ဟိုဟာအုတ်ထုပ်ဆောင်တယ်လို့ပြောချင်တာ short hair ကကြတော့စပင်တိုးတယ်လို့ပြောချင်တာညီမလေးနားမလဲလူတွေရှိလို့ရှိရင်ဒါဘာသာပြန်ပေးရပါနားလဲဆိုလို့ရှိရင်လည်းနားထောင်ပေးပါနော်နားမလဲရလေးပြီးရှိရင်လည်းနားထောင်လို့ရတာဟုတ် okay အကိုကလေဒီ photo ထဲမှာအသားနည်းနည်းဖြူနေတယ်အဲ့ကွာလားမသိဘူးမဟုတ်ကျမရှုံးမှာဆိုလို့ပါအတီပြောနေတာကျမဒီကဲအတီဆော်တာ rider တဲ့သူက rider အလုပ်လုပ်တာလားတဲ့ rider တဲ့ဟဲ့ကြောက်တယ်နော်အကုန်မှန်နေတယ်လို့ ID လဲမှန်နေပြရတယ် and request လည်းပါတယ်ဟုတ်တယ် complete checklist နေမထည့်ပေးသေးဘူးအရင်နေတက်ချင်တယ်လုံးလိုက်လို့တေးအောင်မယ်ဟဲ့တယောက်လာပြီမဟုတ်လားဘယ်နှခေါက်လာမှလဲမလာပြီမဟုတ်လားမခုနပဲလာလေသူငါလုံပြီးတော့ပြန်မလုပ်ချင်ပါဘူးဆိုမှမနဲ့ဝင်လိုက်တော့ဘာဟဲ့လာပြီးသားတွေပြန်လာနေတာအဲ့ဆိုကျမဒီဗီဒီယိုနားလေးမှာအန်လိုက်ပါတော့မယ်ဘာလို့လဲဆိုကျမသိရဒီဗီဒီယိုကလာပြီးသားတွေပြန်လာနေတော့မှာဆိုတော့အားလုံးချစ်တယ် see you bye bye